ပေါ်လာတော့ရေးစတိုင်ကြပြီးတနေကုန်ပုံမပြက်ပဲကေတကျော်ကျော်နဲ့လမ်းကျင်နေဆိုရင်စစ်တော့ ஹேஸ்பிரி လေရှိရနော်လိုချင်တဲ့ပုံစံကိုစိတ်တိုင်းကျပုံသွင်းနိုင်ပြီးသပိပြက်စီးတာမျိုးပေါောက်ထတာမျိုးလဲလုံးဝမဖြစ်ဘူးရင်းနဲ့အလန်းလေးတွေနဲ့အစိမ်းအပြာရွှေငွေကာလာလေးမျိုးရှိတဲ့စစ်တော့ဟ ேஸ்பிரி လေကိုစိတ်ဟားဆိုင်ခွေအလုံးနဲ့အမျိုးမျိုးနေနေရှိအလှကုန်ဆိုင်အများစုမှာဝယ်ယူလို့ရနေပါပြီဗျအားလုံးပဲမင်္ဂလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့အခုတောက်ကြနေပေါ် New Year ရဲ့ပထမဆုံးနေ့ England Premier League ရဲ့2023 England Premier League ပွဲစဉ်ဒီထဲမှာ Manchester United ကတကယ်ကိုကြစားရခတ်တဲ့ဒီနေ့ရာသီတွင်းမှာလဲခြေစွန်းထက်နေတဲ့ Aston Villa နဲ့အင်ကွန်းမှာကန်ခဲ့တယ်ဒီနေ့ရာသီတွင်းမှာဇက်တိုက်9ပွဲတွေဆက်လာသလိုဒီရာသီကုန်ရေးမှာပဲခြေစွန်းပြရင်က Champion Liverpool ကို pressure ပေးနေတဲ့ United နဲ့ Aston Villa တို့ထိတ်တိုင်ပွဲနောက်ပြီးခဲ့တဲ့ရာသီတုန်းကနောက်ဆုံးပွဲစဉ်ကြမှာ တမဆင်းရဖို့အတွက်ရုံကန်ခဲ့ရတဲ့ဗီလာကဒီနေ့ပွဲမှာမန်ချက်စတာယူနိုက်တက်ကိုတိုးတိုးကိုဒုက္ခပေးနိုင်ခဲ့တာပါဒီဗီလာကတော့ထုံးစံတိုင်းတိုက်စစ်ပိုင်းမှာအိုလီဝီကင်တယောက်ထည့်ထူထားပြီးတော့အမ်ဝါအေဂျင်စီရဲ့ဒီဘက်ကတော့ရက်ဒီဘယ်လိုပြောမှလဲဘာထရန်ထရော်ဒီနဲ့ဒီဂျိုမကင်ဒီဂျက်ဂရီလီစတိုးနဲ့ဒီကယ့်ကိုစုဖွဲ့မှုကောင်းကောင်းနဲ့လာခဲ့တယ်အထူးသဖြင့်ဒီဂျိုမကင်းရဲ့ဒီဘက်ကဒေါက်ဂလပ်လူဝိစ်နဲ့ ဒီဂရီလီရှိုးရဲ့ควีนเลကยูไนเต็ดควีนเลကိုထိချုပ်ဖို့ကြိ आ, ုးစားလို့တောင်မှကမတ်တီแคชနဲ့တဖက်ကဒီဘာထန်ทราวอรีโฮเบချန်းကဒီဘယ်လိုပြောမလဲทาร์เก็ตတို့ရဲ့ချန်းကလည်းยูไนเต็ดကိုပြည်တနာတောင်းလျှောက်ဖြစ်အောင်စွမ်းဆောင်နေတယ်ဒါပေမဲ့မန်ချက်စတာยูไนเต็ดအနေနဲ့ဒီနေဘောမှာနည်းနည်းလေး strange နေတယ်ဒီကစားပုံကဂိုးသမားဒဟက်ဒေးဗစ်ဒဟက်ရာမပဲချက်မှာတော့လူရှော်ကိုပဲနေရာပေးပြီးတော့ရှော်နဲ့ အဲ့ဒီမကွားရရေအရပါရေဟိုဘက်ညာဘက်အချမ်းမှာတော့ကျွန်တော်တို့ဘာပြောမလဲဒီ one pass ကကစားတယ်ဒီ क्व င်းလေမှာတော့တူတူစစ်စစ်မ်းဒီ mat tommy နဲ့ဒီ frag ကိုတွဲပြီးတော့ map pa ကိုဘယ်ဘက်ချမ်းကိုထုတ်ပြီးတော့ market rush ကိုညာနဲ့ဒီ anthony marsh နဲ့ဒီဘယ်လိုပြောမလဲဒီ marsh ကိုအထောင်ထားပြီး bruno ကိုသိစေထားတယ်ဆိုတော့ခရိုက်နေထားရ rush bot အနေနဲ့သူအစွန်ထွက်ကစားရတယ်ဗျာဒီနေဘက်မှာသူညာတောင်းဘက်မှာကစားရတဲ့အခါမှာခြေစွမ်းအပြည့် သူသူရစတန်ဒတ်လေဗယ်မျိုးမရောက်ခဲ့ဘူးဒါပေမဲ့ဒီနေပွဲမှာထူးကြတာကဖော့ပါရဲ့ခြေစွမ်းဖော့ပါရဲ့အင်ဖတ်ဖြစ်မှုဟာတော်တော်လေးကောင်းနေဘရူနိုဖာနန်တက်စ်ရဲ့ဖန်တီးပေးမှုတွေနောက်ဂိုသမားအမီမာတီနက်စ်လည်းတော်တော်လေးကောင်းနေတာပါဒါမဲ့ယူနိုက်တက်အနေနဲ့ဒီနေပွဲကိုကျွန်တော်ကြည့်တဲ့အခါမှာဒီကစားရခက်တဲ့တကယ့်ကို tight game ဖြစ်တဲ့အတွက်ကြောင့်အက်စထရမီလာကို chance တွေအပြန်အလှန်ပြီးရတယ်အထူးဖြစ်ဗီလာဘက်ကဂိုးရဖို့အဓိက threat က Thiago Grealish ပဲပထမပိုင်းမှာတစ်ထဒုတိယပိုင်းမှာဗီလာကစားပေါ်ပို့ပြီးတော့ဒီပို့ပြီးတော့ chance တွေ create နိုင်နေတယ်။အထူးဖြင့်ဒီ Grealish ကိုပေးလိုက်တဲ့အလုံးတိုင်းမှာသူ့ရဲ့ပထမပိုင်းပြီးအစောပိုင်းတုန်းကဗီလာရဲ့ပြဿနာက final တတ်မှာ Manchester United ကို danger ပြီးနိုင်တဲ့ cross တွေကိုကောင်းကောင်းမလုပ်ပေးနိုင်ဘူး။ဒါပေမဲ့ဒုတိယပိုင်းရောက်တဲ့အခါ Grealish ကိုဘောလုံးများများပေးပြီးတော့ Grealish က phantom ပြီးမှု Grealish က passing greedyish ကပန်ပို့မိဒီက vila ကို manchester united နောက်တန်းကိုအဓိကပြဿနာဖြစ်နေတယ်။အခုအခွင့်အရေးတွေလည်းတော်တော်လေးညားလာတယ်။ဒါပေမဲ့အသုံးမချနိုင်တဲ့အပိုင်ရော united ဘက်ကဂိုးသမားကောင်းတာရောခံစစ်ဒက်ဖန်ကောင်းတာလည်းပါတယ်။တစ်ဖက်ကပြည်ကြီးတော့ united ဘက်က market value ဟာသူညာတောင်မှမကစားတဲ့အခါခါတိုင်းပွဲတွေလောက်ခြေစွမ်းမပြနိုင်ဘဲမဲ့ဖိုးဖိုးပါရေးကစားပုံတော်တော်လေးကောင်းသလိုဒီတစ်ဖက်က ဒီအတ်ချွန်ဗီလာเยဒီဘလူးဘျောမလဲအမားနှစ်ခွကနေပဲ United ကိုရွာသွားတာပထမဂိုးဆိုရင်ဒီဖော့ပါရေဘိုလုတ်ကိုထိုးကတော်တော်လေးကောင်းတယ်အဲ့ဒါကနေ Rushford နဲ့12ရိုက်ရင်က1ပါစာကဆွဲထွက်သွားတယ်ဒီနေ့ရတီတခြားလုံးမှာ1ပါစာကကိုအဓိကကျွန်တော်တို့ Manchester United ပြည်သက်ဒီစိတ်ပြည့်တဲ့အချက်ကဘာလဲဆိုတော့သူ့ရဲ့ဂိုးသွင်းစွမ်းရည် သူ့ရဲ့ဂိုးသွင်းစွမ်းရည်ဆိုရင်သူ့ရဲ့ဒီ cross ပေါ့ဒီ cross ဘိုင်းနေအရင်အားနေတဲ့ခါ1ဘတ်ဆာကပေါ့မန်ချက်စတာယူနိုက်တက်ပြည်သက်ဒီတော်တော်ကိုအာမရကြဘူးဒါပေမဲ့သူ့ရဲ့ quality cross ကလေကောင်းတယ်လို့ไทรိုမင်းနဲ့ခွန်စာရဲ့ခြေထဲမှာပြေးလာတဲ့အန်တိုနီမာရှယ်ကဖြတ်တိုက်သွားပြီးတော့ဂိုးသွင်းတယ်ဒီလုံကပေါ့ပါရဲ့ပါဏမှုဒီရက်ရှ်ဖို့ရဲ့ဒီ1 2ကနေ1ဘတ်ဆာက1 by 1လွတ်သွားတယ်ဆီမှာဒီမတ်ထာဂန်နဲ့တစ်ဖက်ကဒီไทรိုမင်းဘက်ကလမ်းကြောင်းတောက်လျှောက်ပေါက်သွားတဲ့အချိန်မှာယူနိုက်တက်အနေနဲ့အဲ့ chance ကနေဂိုးရသွားတယ်ဆိုတော့ same minute လောက်မှာ united က batter tin ဖြစ်ပြီမြဲ7 minute နဲ့နောက်ပိုင်းလောက်မှာ astrovila ဟာ on top မှာဖြစ်ခဲ့တယ်ဒါပေမဲ့ united အနေနဲ့ကျွန်တော်ပြောလို့ပေါ့သူတို့မှာကစားပုံတစ်ခါလေးကြာရင် struggle ဖြစ်နေတော့မှရတဲ့အခွင့်အရေးကြီးဒီ one magical moment လေးဒီအဲ့လိုအခွင့်အရေးကြီးလေးဒီမှာ united ဟာကောင်းကောင်းအသုံးချနိုင်တဲ့အတွက်ကြောင့်ဒီနေ့လို့အချိန်ဒီကိုရောက်နေတာအဲ့ဒီ goal က united ကိုဥဆောင်ကူပေးတယ် ပေထ ्रू ကိုယုံကြည်မှုပေးတယ်ပထမပိုင်းမှာတော့ထားပါတော့ဒီမန်ချက်စတာယူနိုက်တက်နှစ်သိန်းလိုကတိတ်ပြီးအေဗရေ့ချ်ဂိမ်းဖြစ်တယ်ဒါပေမဲ့ニュထရယ်ပွိုင်းတော့မှာကျတော့ပိတ်သက်နေနေတကယ်ကြည်ကောင်းနေတယ်ဒါပေမဲ့ဒုတိယပိုင်းရောက်တဲ့အခါမှာဗီလာဟာနည်းနည်းလေးပိုပြီးတော့အဂရက်ဆစ်ဖြစ်လာတယ်ကစားပုံပိုပြီးတော့ဒီပထမပိုင်းတက်ဆိုင်ပိုပြီးအိုပန်ဂိမ်းဖြစ်လာတဲ့အခါနည်းနည်းလေး risk ယူတဲ့အခါမှာ chance တွေ through create ထွက်နိုင်တယ်နောက်ယူနိုက်တက်ပေးလိုက်ရတဲ့ goal ဆိုရင်တော်တော်ကိုဝီဖြစ်တဲ့အချက်။ဘာလို့ပြောချင်လဲဆိုတော့အဓိကကမန်ချက်စတာယူနိုက်တက်အနေနဲ့ဒီဖောင်းဖြစ်သွားတဲ့အခြေမှတစ်ဖက်က သူ့ရဲ့အဓိက target man ဖြစ်တဲ့ Grealish ကိုကတ်ရဖို့ go one pass အနေနဲ့တစ်ခေါက်တားလိုက်တယ်။တားတာကိုထပ်ပြီးတားအမယ်အစား तू က give it up ဖြစ်လိုက်တယ်။အဓိကက तू yellow card ပြခံအောင်မကြောက်တယ်လေပါတယ်။အဲ့ဒါကိုချက်ချင်းပဲရတာကို Grealish ဆွဲသွားပြီးတော့ဒီ58မိနစ်တင်နေဟုတ်တယ်။ချက်ချင်းပဲရတာကိုချက်ပြီးတော့ဒီ Grealish ပေးတာကနေဒီဘယ်လိုပြောမလဲ ညာဘချမ်းမှာရှိတဲ့ဒီလိုမျိုးဘာထရွန်းထရိုတီ twinning သွားတယ်ဒါမှဒီနေရာမှာ quality ဖြစ်တဲ့ grelish က pass ကတကယ် quality ပဲဒါကြောင့် jack grelish ကိုကျွန်တော်သဘောကျတယ်။ဘာကြောင့်သူ့ကို astrobila ကတန်တရာတောင်းလဲနောက်တစ်ခုကသူ့ရဲ့ quality premier league မှာ physical gain မှာသူ့ရဲ့ physical gain နောက်2ခြင်း swaney ဘလုံး swaney ဘိုင်းကောင်းတယ်2ခြင်းအမြဲတမ်းသူဂျိုနိုင်တဲ့အကစားသမားမျိုးတယောက်ဖြစ်တဲ့ကြောင့်ဒါ vila ဘက်ကသူ့ကိုဒီလောက်ထိစည်းတပ်မှထားတာ သူရဲ့ quality close ကနေပဲပေးလိုက်တဲ့ goal ကတကယ်ကိုနော် gap လေးကနေရအောင်ဖေးလိုက်တဲ့လုံးကနေဟိုဘက်မှာ twin သွားတယ်ဒါပေမဲ့ united ကိုဒီဘာသဘောကြတယ်ချက်ချင်း respond လောက်နိုင်တယ်ဒါအလဲတကယ်တော့ dougle lewis ကအမှားလေးပါတယ်ဒါ तू ဘယ်လိုပြောမလဲသူရဲ့ phosa mu ဒီလုံးက ဘလူးကိုခရက်ဒစ်ပေးရမယ်ဆိုဖော့ဖော့ပါကိုခရက်ဒစ်ပေးရမယ်။ဘာမှဒ ेंजर မဖြစ်တဲ့အလုံကနေဖော့ပါရသွားတဲ့အခါနေဖော့ပါကဒီဒီရှေ့ကိုရောက်သွားတဲ့အချိန်မှာ Douglas Lorris က round side ဖြစ်သွားတယ်။ तू က तू ကဖြောင်းပြန်ဖြစ်နေတဲ့အခါမှာ तू အမားနေနေကျွလို့လာနေပရီဒီယပေးရမှာကျွန်တော်မှတ်မှတ်ရရပထမပိုင်းတုန်းကဒီ ဒီ target ထွက်သွားတဲ့အလုံးပါဘယ်လိုပြောမလဲဒီ에리ဘာ ई ထိန်းသွားတာဗျာ에리ဘာ ई ထိလိုက်တာနဲ့လေးသွားမှမထီဘူးသူလွတ်ပေးလိုက်တယ်အဲ့လိုမျိုးဖြစ်ရမှာကိုဒေါက်လန်ဂရီးစ်ကလည်းဟိုတနေ့ကဘယ်လိုပြောမလဲခီရင်တေနီကိုဒီ reach gain နဲ့ဖြစ်သွားတဲ့ဖြစ်ရပုံစံပဲဆင်မလားပဲဒါပေမဲ့포ပါကဒီ round side ဖြစ်နေတဲ့ဟို Thakl Ruiz က round side ဖြစ်သွားတော့ဘောပါလေးသွားတဲ့ခါမှာဒီ Michael Oliver penalty ပေးသွားတယ်။ Via ပြန်ချက်တယ်။ဒါပေမဲ့လည်းဒါ penalty ဖြစ် clear ဖြစ်သွားတယ်။အဲအဲ goal ကပဲဒီ Manchester United ကိုနောက်ထပ်ကံကောင်းစီတဲ့ twin သွားတဲ့သူကတော့ထုံးစံတိုင်း Bruno Fernandes ပါ67 minute ပေါ့။ဆိုတော့အဲ goal နှစ် goal ကြမှာသူတို့3 minute ပဲခြားတယ်။ Bruno Fernandes <laughs> က goal တမ Emmi Martinez ရဲ့ညာဘက်ထောင့်လေကို twin သွားတယ်။ဒါမဲ့ဒီနေရာမှာပြောချင်တာက United ကအဲဒုတိယပိုင်းမှာတော်တော်လေး chance တွေ create လုပ်နိုင်နေတယ်။သူတို့ဘက်က တိုင်းထီဒါတွေကုသမားမာတီနဲ့စီဒါတွေတော်တော်လေးညားတယ်ဒီညမှာဒီ एसबी ला ကဒီ2-1ဖြစ်သွားတဲ့အချိန်ကစားပိုးအနေပြောင်းသွားတဲ့အခါမှာဘာလောက်လာလဲဆိုတော့အထူးပြည့်မတ်တီကက်ရှရဲ့ညာတောင်ပံဆိုတော့ဗီလာဘက်ကလည်းသူတို့ဘက်မှာအဓိကကြံစည်နာဖြစ်နေတာဘာလဲဆိုတော့ဒီ Bartran Traoudi နဲ့ Cashcake ဂျာထဲမှာပဲဒီတစ်ဖက်က Manchester United က Luuksho ကရတယောက်မတယောက်ကပြီးတဲ့အခါမှာ Dean Smith ကဒါကိုရိတ်မိတဲ့အခါဒီဘယ်လိုပြောမလဲ Ramsey ကိုထဲ့ပြီးတော့ဒီပြောင်းလဲလောက်တဲ့အချိန်မှာ Ramsey ရောက်လာတဲ့အခါ Matty Cash ကိုပို့အတက်ကျင်းလောက်ခိုင်းတဲ့အခါမှာ Quality Cross တောင်းရှောက်တွေ့ရတယ်ဗျာ Tyrone နဲ့ Cross ဂျင်းတိုက်သွားတာနောက်ဒီ Grealish ပို့လိုက်တဲ့ Cross ကတော်တော်ကောင်းတယ်ဗျာကျွန်တော်အိုင်လုံကဒီ Anwar ဒီ Anwar Egacy အပိုင်တိုက်ပြီးထင်တာအဲ့ဒါကို Wan-Bissaka တစ်ချက်တိုက်သွားဖြတ်သွားတာတော်တော်လေး Quality ကောင်းတယ်နောက် David Da ဒီဒီ shift တွေလည်းဒီနေ့ဘက်မှာတော်တော်လေးတကယ်ကို quality ဖြစ်ခဲ့တယ်တဟဲရာက oliwiking ရဲ့အပိုင်ခေါင်းတိုက်ကိုရေနောက်ဒီ matty cash ရဲ့အဝေးရလှမ်းနေ စလုံးရေဒီဒီပွဲမှာကျွန်တော်သဘောကြားတာကအရီဘိုင်ကကျွန်တော်ရဲ့ man of the match ပဲတကယ်လဲ quality အထူးသဖြင့်နောက်ဆုံးမိနစ်မှာပီးကန်ရမြင်ဂိုးကိုဘရော့လုတ်သွားတာကတော့တကယ် outstanding performance ပဲမကွာရာရောအရီဘိုင်ရောကတကယ်ကိုဒီ game excellent game ဘာကြောင့်လဲဆိုတော့နှစ်ယောက်စလုံး yellow card ကိုစီးပြခံထားရတဲ့အချိန်မှာနောက်ပိုင်းမှာဗီလာရဲ့စွမ်းဆောင်ရည်ဗီလာရဲ့အတက်ကင်ကိုကောင်းကောင်းလေးသလိုထိန်းသွားတယ်ဒီညမှာ tommy ne ခြေပြောက်နေတော့ martic ကိုထည့်ပြီးတော့နေနေလေးတံပိုးချတယ် manchester united ကဒီ counter attack ကနေဂိုးရာ အဲ့မဲ့အခြေကြီးဒီလိုအခြေအနေမှာနောက်ဒီမတ်တီကက်ရှ်ကညာတောင်ပံကဒေါင်းရှော့ခရော့စ်ေထွက်လာတော့ဘူးဆိုရှာကနည်းနည်းလေးကြီးမိပုံရတယ်။ဒါကြောင့်ဒီဘယ်လိုပြောမလဲဘရူနိုဖာနန်တက်စ်ကိုထုတ်ပြီးတော့အဲ့နေရာမှာဒီဘယ်လိုပြောမလဲဒန်ဂျင်ဂျိမ်းကိုထည့်လိုက်တယ်။အဓိကကဂျိမ်းကိုထည့်တာက defensive mindset ဆိုတာထက်ဒီဘယ်လိုပြောမလဲဒီမတ်တီကော့ချ်ဒီကက်ရှ်ကဒီညာတောင်ပံမှာဖိင်ပြေးတဲ့အခါမှာဂျိမ်းကမြင်ရတယ်ဗျ။အဲ့ကြောင့်မို့အဲ့ဂျောကိုကသူကတစ်ချက်လုံးကဒီ technical knees နဲ့ဘိုင်းရသူကာပါလုဖို့အတွက်သူထည့်လိုက်တဲ့အခါမှာဒီဗီလာဘက်ကတိတ်ခရော့စ်မထွက်တော့ဘူး။နောက်တစ်ခုက Bruno Fernandes ကတော့တိတ so ် happy မဖြစ်တဲ့ပုံပဲဒါပေမဲ့လည်းသူပါဝင်ကစားတဲ့ Premier League ပွဲ30ဆမှာသူက34ကိုပါဝင်ပတ်သက်တဲ့ဒါတကယ့်ကို quality ပါ18 19ကို twin 26ကိုဖြန်ပြီးပေးတယ်ဒါသူ့တွယ်ဒီ Premier League မှာ6ကိုပဲဒီ twin ပြီးတော့ဒါပြိုင်ပွဲရဲ့ရမှာသူ25လုံး twin တယ်နှလုံးပဲလွှဲတယ်ဒါ26လုံးသူ twin နိုင်ခဲ့တယ်ဒါ Bruno Fernandes နဲ့နောက်ထပ်အမကတ်မှာနောက်တစ်ခုက Anthony Martial အတွက်လည်း Premier League မှာသူ့အနည်းနဲ့ဘလို့ဘာလဲဆိုတော့ဒီပွဲတိုင်း ဒီမန်နီတူဆန်ဒ <laughs> ေးပေ Sunday, ါ့ခုနကအလုံးဂိုးသွင်းနိုင်တဲ့ကစားမပေါ့ယူနိုက်တက်မှာအခုဒီကောင်မာရှယ်ကဒီရိုင်ယန်ဂေးတို့အန်ဒီဂိုးတို့ဒေးဗစ်ပကန်တို့ကတပတ်လုံးပါရှိတဲ့ရက်တွေမှာဂိုးသွင်းနိုင်တဲ့ကစားမ ဒီကစားမတယ်ဒါပေမဲ့ဒါရိုင်ယန်ဂီရဲ့ဒီအန်တီကိုရဲ့ဒေးဗစ်ဘကန်းရဲ့ဝင်းရူနီရဲ့ပြီးတဲ့အခါမှာမာရှီယာကိုးခွနှစ်ရလုံးမှာဂိုးသွင်းနိုင်တဲ့ကစားမဖြစ်၅ရောင်မြောက်ကစားမဖြစ်သူမှတ်တမ်းဝင်တယ်တပတ်ကတော့ဒီဘယ်လိုပြောမလဲဘလူးနိုဖရန်တက်စ်ပေါ့ဒါသူစရောက်ကလေးကနေလက်ရှိချိန်ထိသူဟာပရီးမီးယားလိပေါ့စုစုပေါင်းပနတီ4လုံး twin ထားတယ်4လုံး twin ထားတယ်နောက်ပြိုင်ပွဲရဲ့ပါဆိုပနတီ15လုံး twin ပြီးတော့တစ်လုံးလွဲ तू 35လုံးကို16လုံးပြီးတော့15လုံးဝင်တစ်လုံးပဲလွေးထားတယ်ဒါပေမဲ့ဒီနေ့ယာတီတင်းမှာရော तू ပါဝင်ပတ်သက်မှု तू ဆောက်ရောက်ခဲကနေလက်ရှိချင်းဒီ သောဇက်တောင်ကိုပောင်းပတ်သက်တဲ့အချိန်မှာ16ကို twin <ie> 14ကိုဖန်တီးပေးရတဲ့ဒါဟာအမှခန်းမှတ်တမ်းပါဆိုတော့ဒါဘရူနိုဖာနန်တက်စ်လို့ခေါ်တာမတယောက်နေနဲ့ပွဲချိန်ပြီးကစားကျင်တာကလည်းတဘာဝကြားတယ်သူကိုဒန်ဂျယ်ချေးနဲ့နီးစနစ်ပိုင်းရလဲလိုက်ရတဲ့အချိန်မှာသူမပြောရွှေမှုဒါဟာဒီဘယ်လိုပြောမလဲဒါသူ့အတွက်တကယ်ကူဆိုင်းပဲ United အတွက်ကူဆိုင်းကစားမတယောက်ကအသင်းထဲမှာခြေစွမ်းပြကျင်တယ်အသင်းထဲမှာပြီးဆက်ကျင်နေကစားမဘရူနိုဖာနန်တက်စ်ဆိုရင် United မှာသူကဘာလဲဆိုတော့သူ့ရှိကနေရလာတာ United က goal တွေ assist တွေ leadership တွေ အစင်းဒီအများကြီးရတယ်ဒါဘရူနိုဖာနတက်စ်ရဲ့ impact နောက်ဒီနေဘွယ်မှာဆိုရှာကို credit ပေးရမှာကဖော့ဖော့ပါကူဘယ်တောင်ပေါ်မှာထားတဲ့ခါမှာဖော့ပါရဲ့ခြေစွမ်းကောင်းတယ်၊ကွင်းလယ်ကမောင်းနေအားတွေရှိတယ်၊သူ့ရဲ့ long pass ကြီး၊သူ့ရဲ့ဒီပဲချန်းကဘီလာကိုဒေါ၆ကိုဒုက္ခပေးနိုင်တယ်လို့တစ်ဖက်က rushmore ကတော့သူ့ရဲ့ပုံမှန်နေရာမဟုတ်တော့အတိုင်းအတာတစ်ခုဒီဒီဘယ်လိုပြောမလဲဒီ struggle ဖြစ်ပေမဲ့ဒီ law ဘယ်လိုပြောမလဲအဲ အဲ့ဒီမှရခဲ့တာပရီးမီးယားလိဂ်မှာ9ဂိုးသွင်းပြီးတော့ဒီအာလိမှာ9ဂိုးမြောက်သွင်းတယ်။ဘာပြៀបပါယူနိုက်တက်အတွက်ဘယ်လိုပြောမလဲအင်္ဂလန်ပရီးမီးယားလိဂ်မှာဒီနှစ်ဘော9ဘောကြောင့်သူ16ဘောအပြီးမှာပဲသူတို့က33မှရတယ်။ good different က9ဂိုးသူတို့ရဲ့ old rivalry လည်းဖြစ်တယ်။မဟာပြိုင်ဘက်ခါးသီးတဲ့ပြိုင်ဘက်ဖြစ်တယ်။လီဗာပူးနဲ့ဘောတူ ชามัตดู33บาสีเนี่ยดุเดี่ยเนี่ยมาปูด้วยဘယ်လိုပြောမလဲဒุเดี่ยနေရာထိตัดလာတဲ့ good different က liverpool က16 goal ရတယ်သူတို့က southampton နဲ့ကန်ရမယ်အဖက်က united ကဒီဂျားထဲမှာဒီသူတို့အနည်းနဲ့ဒီဘယ်လိုပြောမလဲဘန်လီကိုသူတို့ကန်ပြီးတော့ဂျားပွေးကန်မိတာနဲ့ ultra four ဒီ liverpool ရဲ့ဒီဘယ်လိုပြောမလဲ ဟောစာကွင်းသွတ်ခံရမှာအမ်ဖီကွင်းမှာဇန်ဝါရီ19ရက်နေ့သွားခံရမှာဆိုတော့ဒီပွဲကတော့တကယ့်ကိုခရူရှယ်ပဲဒါပေမဲ့ဒီပွဲဟာမန်ချက်စတာယူနိုက်တက်တွဲဒီပရီးမီးယားလိဂ်မှာ၁၀ပွဲဆက်ရှုံးပွဲမရှိခစားထားတယ်နောက်ဆုံးအိတ်ဝင်၃ပွဲဆက်ကိုနိုင်ထားတယ်ဒါအပြည့်ဆိုရှာရဲ့အသင်းကတကယ့်ကို quality ပေါ့ဒီနေ့ပွဲကအမှန်တမ်းပြောရင်ဒီအရန်ကြီး play ပုံအရန်ကြီးမကောင်းခဲ့ဘူးဘာကြောင့်လဲဆိုဗီလာရဲ့ကစားပုံကြောက် ဒါပေမဲ့ကျွန်တော်ပြောသလိုပေါ့သူတို့မှာ magical moment တွေအများကြီးដែរ။ဘာကြောင့်လဲဆိုတော့သူတို့မှာ quality player များတယ်။ Bila bag ကပထမပိုင်းမှာ final tap မှာဒီ chance created အပိုင်းတွေမှာအသုံးမချနိုင်ပေမဲ့ဒုတိယပိုင်းမှာ니 बिया ရဲ့ disme ရဲ့ view ဟာကောင်းနေပြ။ဘောလုံးရရသမားကို matchy cash ပဲဖြစ်ဖြစ်တစ်ခါက grelish ပဲဖြစ်ဖြစ်သူတို့ရှိပဲပေးသူတို့ရဲ့ quality cross ကတကယ့်ကိုကောင်းနေပြ။ဒါအပိုင်း goal သွင်းခွင့်တွေအသုံးမချနိုင်တာရဲ့ဒီ David de 헤야ကောင်းတာလည်းပါတယ်။တစ်ခါက Emmi Martinez နဲ့ saveer လည်းတော်တော်လေးကောင်းတယ်။နှစ်ဖက် goal သမားကတော့တကယ့်ကို excellent game ပဲ။ဒါပေမဲ့ ကျွန်တော်တို့က man of the match ကတော့ eribayi တကယ်ကိုပြတကယ်ငြိနေပြလင်းတလောကပြတယ်တော့မာကြီးကတော်တော်ငြိနေဘောလုံးရတဲ့အခါမှာသူရှိဝင်တယ်ထွက်တယ်ပြီးဘောလုံးပေးတဲ့အပိုင်းတွေလင်းတလောဆိုတစ်ခါကြရင်ကြောင်ကြောင်တောင်နဲ့ကန်ထုတ်တိုင်းပဲရှိဘာကြီးကငြိနေပြသူ့အနေနဲ့ united ကိုဘာကြီးကသူရှိရမြှောက်လိုက်ရမှာတခုပဲရှိရတာကချက်ခိုင်မှုပြပြဝဝနဲ့အမြဲတမ်း fit ဖြစ်နေဖို့ပဲဘာကြောင့်လဲဆိုသူဟာတကယ် quality player ပဲဘောလုံးထိနေအသိန်းကောင်းနေနောက်ဆုံး block ဆိုရင်ပြတကယ်ကို တကယ် excellent bro ပဲအဲ့ blog ဒါမကာနိုင်ရဲ့လို့ရှင်သိကြပေါ့ဂိုးပေးရမှာဒါ Manchester United ကစားမယ့်နေရာမှာသူကိုလုံးဝဂိုးပြူထားတာဒါဟာ United အတွက်တကယ်ကို quality quality ဒုတိယဒီဗီဂျီ quality ကစားမယ့်နေရာကြောက်ဒီနေပေါ်နိုင်သွားတယ် overworld performance အရ ဒီဘလုဘီမေထရူရဲ့စတန်ဒတ်လေဗယ်မရှိပြီမြဲဒါကကစားရက်ခတ်တဲ့ဗီလာကြောင့်လည်းပါတယ်။ဗာမဖြစ်ဖြစ်ပါ။အော့ထရာဖို့ရဲ့၃ဘွဲ့ဆက်9ဘွဲ့ပြိုင်ဘွဲ့စုံ10ဘွဲ့ပြိုင်ဘွဲ့ရဲ့ဒီပေါ့ပရီးမီးယားလိမှာ10ဘွဲ့ဆက်ရှုံးဘွဲ့မရှိ။ကစားထားတဲ့သူတို့အတီးအတွက်အခုလောလောဆယ်မှာ타이တယ်ချယ်လန်ဂျာကနေသူတို့ရဲ့ old rivalry ဖြစ်တဲ့ လီဘဘူကိုရမှတ်သူ good different နဲ့စပြီးတော့အမှတ်ပေးချဲ့ချိတ်ကိုပူးတွဲရက်ပြီးတော့ချိတ်ချောက်နေပါပြီ။ဆိုတော့ social ရဲ့ united ဒီအနေနဲ့ဘယ်ပိုင်းနေမှာနည်းနည်းလေးအားနေနေသေးတယ်။ဘာတွေပြင်ဆင်ဖို့လိုသေးလဲ။ဒီနေ့ပွဲမှာတော့ကစားဖို့ကောင်းနေအထူးသဖြင့် क्व င်းလေပိုင်း။အခု social လူထုပ်ပုံနည်းစနစ်ပိုင်းအနေနဲ့သဘောကျတယ်။ क्व င်းလေမှာခြေသိပ်မပေါ်တဲ့ဒီ tommy ကိုထုတ်ပြီးတော့ frag ကိုထည့်ပြီးနည်းနည်းပါထိတ်နေတဲ့အပိုင်းနေ။နောက်တစ်ခုက ဒီဘေတောင်းမှာညာတောင်းပိုင်းတခြားလုံးမှာဒီလူရှိုးဘက်အခြံတောင်းရှောင်းပေါက်နေတာကိုဒီဒိုင်ငယ်ချင်းရဲ့ပြီးအားတွေဒိုင်ငယ်ချင်းဝင်လာတဲ့အခါမှာမတ်တီကက်ရှိကနေခရော့သိတ်မထွက်တဲ့အပိုင်းနေမှာဒါဆိုရှာနေနေเทคนิคနယ် switch ဘိုင်းနေနော်လီမဆိုးဘူးဗျလူစားတဲ့အပိုင်းလေးတွေမှာလည်းမဆိုးတာဂိမ်း by game united မှာသူတိုးတက်လာတယ်ဘာပဲဖြစ်ဖြစ်ပါ overword performance ရောက် ဘူဖနက်ဘွဲမှာလဲခက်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 နိုင်ခဲ့တယ်လို့ဒီနေ့ဘွဲမှာလဲနိုင်ပွဲနောက်ထပ်ခက်ခဲတဲ့နိုင်ပွဲဟာမန်ချက်စတာယူနိုက်တက်ပိပတ်တည်သူက27ကြိမ်ဆိုတဲ့ပရီးမီးယားလိချန်ပီယံဆုကိုစာပြီးတော့ယုံကြည်မှုတွေရှိလာပြီးတော့ challenge လုပ်နိုင်ဖို့အခွင့်အရေးကောင်းလာပြီး33မှတ်စီတူတဲ့ပွဲလေးတူတူပဲ good different ไปกว่าเนี่ยตะแกตะไม้ဝင်เปยแปนหาวอังกฤษดาบีรู้อเมขอจ่าดินี่ตี้เนี่ยตะแกโกดิตะแกอํากันฮัดดูฮัดก2019ปีนี้เอฟีมา widetilde เมดิไม่ตายเนี่ยมาบันลีเนี่ยยูไนเต็ดก็อิงกันยะพี่รอลิเวอร์พูลก็รออะคูดิသူရဲ့ปွဲဖြည့်99มาซောင်းอံတန်ကိုอวยควินตွားกันရမယ်ဆိုတော့ဒါตะแกโกစိတ်ဝင်စားเสียไทเทิลเรสมา ပြည့်တတ်ဒီနည်းနဲ့တကယ်ကိုစေုံစားစရာဖြစ်တော့မနစ်ကအမှတ်ဒီအများကြီးဖြစ်ပြီးဒီကောင်လေးပြည်တဲ့လီဗာပူးကိုယူနိုက်တက်ကဒီလောက်ထိုက်လိုက်လာနိုင်မိတ်မဲလို့ဘယ်သူမှထင်ထားမှာမဟုတ်ဘူး။ဒါဟာဆိုရှာကို credit ပေးရမှာဖြစ်လို့ဘရူနိုဖာနန်တက်စ်နဲ့ခါမာရီအာလုံရဲ့တစ်ပြေးပြင်းတဲ့ ก้าวลาได้ปုံซันน้าอธีนไลกองซาปองก็เลยโตดลาได้อ้ายน้านีวิวอ่ะอ้ายหลูซาเลมอซซาเฮียโตดลากาแมนเชสเตอร์ยูไนเต็ดได้ลงกว่ากูพอสติบาดิเนปวย9ปวยจ่องเป้ตรุด้้วยปี้ตัตตียอยูไนเต็ดกษามาฤต้วยยงจีมุชีลาเกบีဖြစ်ပါတယ်ဆိုတော့ပี้တัตတီအမြင်တွေကိုလဲကုံးတ်မာဝင်ရောက်แมทช์ဖြေးကြာပါလို့ပြောရင်ねအားလုံးကိုကျေးဇူးတင်ပါတယ်ဗျာ